Stevie Ben Finne Nizoma Shinibare Ho Nea Papa Waha Nizoma Stevie Ben Ha Finne Nizoma Shin Nizoma Stevie Ben Shin နိုင်ငံပေါင်း90ကျော်မှာစက်ရုံ165ခုနဲ့လေပတ်နေတဲ့ Heineken ဟာဒေါ်လာတန်း60ယင်းနှိမ့်နှံထားတဲ့ဘီယာချက်စက်ရုံတစ်ခုကိုဇူလိုင်12ရက်ကမော်ဘီမှာစတင်ဖွင့်လှစ်ခဲ့ပါဗျာ။မြန်မာပြည်ဘီယာဈေးကွက်မှာဝေစုရရှိဖို့အသေးအတန်ရှင်ပြိုင်မှုတွေပေါ်လာတော့မှလား။ Heineken အနေနဲ့ဈေးကွက်ခြေပြန့်အောင်ထိုးဖောက်ဖို့ရည်ရွယ်ထားပြီးဘီယာအနေနဲ့အများကြီးရှိပေမဲ့မြန်မာပြည်တွင်းဈေးကွက်မှာပိုပြီးအဆင်ပြေစေမဲ့ Heineken ရဲ့အမှတ်တရစိတ်တစ်ခုဖြစ်တဲ့Regal 7 BR ကိုသာအဓိကထားထိုးဖောက်သွားမယ်လို့ Lester Khan ကပြောပါတယ်။ကုန်ကျန်းတဲ့ပြည်တွင်းပစ္စည်းတွေအရေးသေးမီရင်မြမပြည်တွင်းကကုန်ကျန်းတွေကသာသုံးမှာဖြစ်ပြီးစပားဆိုင်တဲ့တောင်သူတွေနဲ့တော့တိုက်ရိုက်ဆက်သွယ်သွားမှာမဟုတ်ဘဲ NGO တွေကတဆင့်လုတ်ကင်သွားမယ်လို့ဆိုပါတယ်။လိုအပ်တဲ့နည်းပညာတွေကိုလည်း NGO တွေကနေပံ့ပိုးစေပြီးကုန်ကျန်းအရေးသေးတွေမြင့်လာအောင်အဆင့်မြင့်သွားမယ်လို့ပြောပါတယ်။မြန်မာနိုင်ငံမှာလာဖွင့်တဲ့ကုမ္ပဏီဖြစ်တာမို့မြန်မာဝန်ထမ်းတွေကဦးစားပေးခန့်သွားမှာဖြစ်ပြီးမြန်မာတနိုင်ငံလုံးမှာရှိတဲ့ရုံးခွဲ9ခုမှာလည်းလူအပ်လာတာနဲ့ဝန်ထမ်းဆက်ခန့်သွားဖို့စီစဉ်နေတယ်လို့လက်ရှိဖွင့်လှစ်လိုက်တဲ့စက်ရုံမှာဝန်ထမ်း200ကျော်လောက်ခန့်ထားပြီးဖြစ်တယ်လို့လက်စတာခန်ကပြောပါတယ်။ Well, we don't work directly with farmers. We work through an NGO, and this is the same all around the world.We work together as an NGO to work with farmers to improve not just the quality but the livelihoods. We want to have a sustainable future as well. So we work together with all parties. At the moment, we hire almost 200 staff in the company, not just here but also throughout the country. In our sales offices, we have 7 offices throughout the country. So the number of staff that we have now supports our business. As our business grows, definitely we will hire more people to support.ဈေးကွက်ကိုအောင်အောင်မြင်မြင်ထိုးပေါက်နိုင်မှုဝန်ထမ်းတွေစခန့်ကလေးကနိုင်ငံသားပို့ပြီးလေ့ကျင့်ပေးမှုတွေပြုလုပ်ခဲ့တယ်လို့လိုအပ်တဲ့နည်းပညာတွေလည်းပံ့ပိုးပေးသွားမှာမို့ဈေးကွက်မှာအောင်မြင်မှုမျှော်လင့်တယ်လို့ Heineken ကုမ္ပဏီကပြောပါတယ်